ကိုတင်ဆက်ပေးခဲ့တာကတော့အာရှအဆင့်ပြိုင်ပွဲတွေအတွက်အသင်းကိုပြန်လဲတည်ဆောက်သွားနေတဲ့နီးပြားချက်ဦးအောင်နိုင်ရဲ့မြန်မာ U19 တင်ကိုဦးစိုးမြန်မြန်ထံကနေလက်လွဲယူခဲ့ပြီးဂျူနီယာလိုင်းယွန်းဆိုတဲ့နာမည်နဲ့အခုနေ့ဘောလုံးရာသီမှာမြန်မာနေရှင်နယ်လီဒုတိယနဲ့မှဝင်ရောက်ယှဉ်ပြိုင်ခဲ့တယ်လို့လက်ရှိချိန်မှာလည်းတိုင်းဒေသကြီးနဲ့ပြည်နယ်တီးတီးကအသက်မီတဲ့လူငယ်ကစားသ